အားလုံးကမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သက်တွေအားလုံးမင်္ဂလာပါဒါ Real Madrid အသင်းရဲ့ Spain နောက်ခံလူ Dani Carvajal ကတော့ဒါ Euro Final ပွဲစဉ်မတိုင်ခင်မှာသူ့ရဲ့အသင်းပေါ်ဒါ Rodri နဲ့ပတ်သက်လို့သူ match တစ်ခုပေးခဲ့တာပေါ့လေအဓိကတော့ Rodri ကို Real Madrid အသင်းကိုပြောင်းရွှေ့ကစားဖို့နဲ့ဒါ Madrid အသင်းကသူ့အတွက်ဘယ်လောက်ထိကောင်းမွန်တဲ့အသင်းတစ်သင်းဖြစ်မယ်ဆိုတော့သူကစီယုံခဲ့တာတော့ Rodri ကအခု Manchester City ရဲ့တကယ် superstar ဖြစ်ပြီးတော့ probably လက်ရှိကမ္ဘာအကောင်းဆုံးဘောသမားလို့ပြောလို့ရတဲ့သူဖြစ်တယ်။ဒါလက်ရှိမှာ Vinicius Junior တို့ Jude Bellingham တို့ Mbappe တို့က Ballon d'Or ဆက်ရည်ပွဲစားသည့်တိုင်အောင် Rodri ဟာလက်ရှိမှာကမ္ဘာအကောင်းဆုံးဘောသမားပဲ။ဆိုတော့အခု Dani Carvajal က Real Madrid အသင်းတွက် Rodri ကိုဒါ Man City ကိုစွန့်ခွာပြီးဒါဒီ Madrid အသင်းကိုပြောင်းရွှေ့လာဖို့နေ့တိုင်းကျွန်တော်ပြောနေတယ်လို့ပြောလိုက်တယ်။ဒါ Dani Carvajal ကဘာပြောလဲဆိုတော့ကျွန်တော် Rodri နဲ့တွေ့တဲ့အခါတိုင်းမှာသူ့ကို Manchester City ကိုထွက်ခွာပြီးတော့ Real Madrid အသင်းကိုပြောင်းရွှေ့ကစားဖို့နေ့တိုင်းတိုက်တွန်းပြီးတော့စီယုံလေးရှိကြောင်းဝန်ခံလိုက်တယ်။အဓိကကတော့နောက်တစ်ခုက Rodri ကိုဘာပြောလဲဆိုတော့အင်္ဂလန်ဟာအမတန်ဆိုးဝါးတဲ့ရာသီဥတုဖြစ်ပြီးတော့အခုလိုဥရောပတတိုက်လုံးမှာနွေရာသီဖြစ်ပြီးပူပြင်းနေသည့်တိုင်အောင်အင်္ဂလန်မှာအေးနေပြီးရာသီဥတုကစာအမြင်မူးရွာနေပြီးနေပေတော့မှမရှိတဲ့နိုင်ငံမှာမနေဘဲနဲ့စပိန်ကိုပြောင်းလာဖို့တိုက်စုံးနေငါတို့အသင်းမှာမင်းဟာတကယ်လိုအပ်တာဖြစ်ပြီးတော့မင်းသာပြောင်းလာရင်ဒီထက်ပိုကောင်းတဲ့အောင်မြင်မှုတွေနဲ့တူမင်းရောငါတို့ရောရရှိနိုင်မှာဖြစ်တယ်ဆိုပြီးတော့ရူဒီကိုသူကစီးအောင်လာဒါ Rodri ကပါပြောလဲဆိုတော့သူ Manchester City နဲ့သူကြားက contract ရှိတဲ့အတွက်အဲ့ contract ကိုလေးစားတယ် Guardiola ဟာသူ့ကိုယုံယုံကြည်ကြည်နဲ့ Man City က Atletico Madrid မှာရှိစဉ်ကလေးကယုံယုံကြည်ကြည်နဲ့ခေါ်ယူခဲ့တာဖြစ်တဲ့အတွက်ဒီသင်းမှာစာချုပ်တက်တန်းကုန်နဲ့ထိဆက်ရှိမှာဖြစ်တယ်ဒါပေမဲ့တေးကြတာတော့ Rodri နေနဲ့သူ့ရဲ့ decision ကိုပြောင်းပြီးတော့ Madrid ကိုပြောင်းလာရင်ဒါအမတန်ကောင်းတဲ့ခေါ်ယူမှုတစ်ခုဖြစ်မယ်လို့ Dani Carvajal ကဆိုထားတယ်ဒါကြောင့် Rodri က Madrid မှာလည်းသူနေဘူးတာပေါ့လေ Atletico Madrid မှာနေဘူးတယ်ဒါ Real Madrid က Rodri ကိုမလိုလားဆိုလိုတယ်တကယ်လို့ Luka Modric မရှိရင်အဲ့ဒီမှာလို့ဒါကြောင့် Rodri ဒါရောက်သွား Real Madrid ကလန်ထွက်သွားမှာဒါပဲဒါပဲပြောချင်တာက Rodri လိုကစားမမျိုးကိုလည်း Man City ကလည်းရောင်းမှာမဟုတ်ဘူးရောင်းဖို့လည်းအဆင်မရှိ Man City ရဲ့ the most important player ပဲဒါပေမဲ့ Dani Carvajal ကတော့နေ့တိုင်းစီးအောင်တယ်ကျွန်တော်ပြောတယ်မလား Guardiola လည်းအမြင်ပြောတယ်။ဘာပြောလဲဆိုတော့ Manchester ဟာနေလို့လုံးဝမကောင်းဘူးအမြင်တန်းဆူဆွတ် my time မိုးရွာပြီးတစ်ချိန်လုံးအေးနေတဲ့နေရာဖြစ်တယ်။တကယ်လို့တစ်ခုခုဘောလုံးပွဲတွေနားလို့နည်းနည်းလေး holiday ရပြီဆိုရင် Pep Guardiola ဟာ Barcelona ကိုအမြင်တန်းပြန်တယ်။ဟိုမှာရာသီဥတုကောင်းတယ်နေလို့ထိုင်လို့ကောင်းတယ်6-6တွေ့တွေ့နဲ့တကယ်ကိုနေလို့ထိုင်လို့ကောင်းသလား Manchester ဟာမနေ့ပိုင်းလေးမိုးရွာတယ်နေ့လေးလည်းမိုးရွာတယ်ညာပိုင်းလည်းမိုးရွာတယ်တီတိုင်းမိုးရွာတယ်ဆောင်းရာသီနွေရာသီမျိုးတွေမိုးရွာတယ်ဆောင်းရာသီကအချိန်အမြဲကြာပြီးနွေရာသီကဘာမှမရှိတော့ဖြစ်လို့အဲရီတာဟာရမလေးဟိုတနေ့ကမန်ယူနိုက်တက်ရဲ့ pre-season tour ပြန်စားတဲ့ခါမှာ here we go မန်ချက်စတာမှာတော့မိုးကပုံမှန်ရွာနေစေဖြစ်ပြီးတော့ဒါကပါမန်ချက်စတာပီတာတယ်လို့တော့ပြောတယ်ဒါဂွန်ဒွန်ဂန်ဆိုလည်းဒီတိုင်းပဲလေမန်ချက်စတာကိုမကြိုက်ဘူးသူ့မိန်းမကလည်းဒါမန်ချက်စတာအချိန်လုံးမူရိုးရွာပြီးတော့ဘာစားစရာမလဲမရှိဘူးစိတ်ပြက်စရာကောင်းနေရာသီဥတုဇီဒန်လည်းဘာကြောင့်မန်ချက်စတာမျိုးကိုမလားလေမန်ယူနိုက်တက်နဲ့အချိန်ကြီးသတင်းထွက်တာအဲ့ဒါဒီမှာပါလို့ဆိုမန်ချက်စတာရဲ့ရာသီကတော်တော်ဆိုးတာဆိုတော့မန်ချက်စတာရဲ့လို့မဟုတ်လီဗာပူးကတူတူပဲလန်ဒန်လည်းဒီတိုင်းပဲဒါပေမဲ့လန်ဒန်နဲ့ကျွန်တော်ကနည်းနည်းတော်သေးတယ်ကျွန်တော်ပြပင်းပြလိနှစ်ပွဲကန်နေဗျာမန်ချက်စတာမှာတစ်ပွဲလန်ဒန်မှာတစ်ပွဲပင်းပြလိရှင်ပြလို့ရှိရင်ဒီဘက်ပွဲတွေမှာနေသာပြီးဟိုဘက်ချက်မှာအမြဲတမ်းမိုးရွာအဲ့ဒါမန်ချက်စတာပဲဒန်နီကာဗာကတော့ရိုဒရီကိုဒါရီယယ်မက်ဒရစ်လာကစားဖို့တောက်လျှောက်စီယိုနေတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်